မင်းကိုလူတွေဆက်ဆံခဲ့တယ်လို့သူတို့အပေါ်မှာမင်းပြန်ပြီးတော့ဆက်ဆံခွင့်ရခဲ့ရင်မင်းဘာလုပ်မလဲသူတို့စီကနေလမ်းလျှောက်ပြီးတော့ထွက်သွားပြီးတော့ပိုကောင်းတာတစ်ခုခုလုပ်လိုက်မယ်လို့ငါယုံကြည်တယ်အရာရာတိုင်းကိုပုံဖော်ရင်းနဲ့အလင်းစလိုတွေဖြစ်မနေပါနဲ့ဘဝမှာမတည်တဲ့အရာတွေကိုပွေဖက်ပြီးတော့ကိုဘဝကကိုကို surprise လုပ်တာခံကြည်စမ်းပါဘဝဟာဒုက္ခလို့မတွေ့ဘဲဘဝဟာချီးမြှောက်ခြင်းလို့စပြီးတော့ခံစားလိုက်တဲ့အခိုက်အတန့်ဟာမင်းဟာတခြားတစ်ယောက်ဖြစ်သွားတယ်လို့တောင်ခံစားရနိုင်တယ်အခက်အခဲဆုံးစစ်မြေပြင်ကတော့ကိုကိုကိုပြန်တိုက်ရတဲ့တိုက်ပွဲပဲတန်ရုံးစင်ကစိတ်ခံစားနာကျင်ရတာတွေစီကိုဥဆောင်ခေါ်သွားနိုင်တယ်နှလုံးသားထဲမှာရောစိတ်ထဲမှာရောငြိမ်းချမ်းမှုရှိရင်ဘဲသွားသွားရောက်နေတဲ့နေရာတိုင်းဟာကိုယ့်ရဲ့အိမ်ပဲစိတ်ရှိခြင်းဟာခါးသီးပေမဲ့သူ့ရဲ့အသီးကတော့တဲကိုချိုမြင်နေ။အတိတ်ထဲမှာနေပြီးတော့အတိတ်ကနာကျင်မှုတွေကိုကုသလို့မရဘူး။ပစ္စုပန်ထဲမှာနေပြီးတော့ကုသမှရမှာ။ဘဝထဲမှာလေးလာလို့ရပြီးတော့အကောင်းဆုံးတဲ့ကတစ်ခုဖြစ်တာကတော့တီငင်အောင်ကိုကိုကိုဘလို့လောက်ရမလဲဆိုတာကိုဆရာတဆူဖြစ်အောင်လေ့လာခြင်းပဲမင်းရဲ့အိမ်မက်တွေတကယ်ဖြစ်လာလိမ့်မယ်မင်းစိတ်ပူနေတာတွေလည်းလျော့သွားလိမ့်မယ်မင်းအတွက်မှန်ကန်တဲ့လူတွေလည်းပေါ်လာမယ်မင်းလိုချင်တဲ့ရလတ်တွေလည်းရလာမယ်မင်းလိုချင်တဲ့အချစ်တွေလည်းတိုးလာမယ်စကြဝဠာကြီးကမင်းကိုကောင်းချီးတွေပေးတော့မယ်ဘဝဆိုတာပြည့်စုံဖို့အတွက်မွေးဖွားလာတာမဟုတ်ဘူးစစ်မှန်ဖို့အတွက်မွေးဖွားလာတာပါအဲ့ဒီတော့မင်းစစ်မှန်အောင်နေပါပြည့်စုံဖို့တော့အချိန်ပြည့်ကြိုးစားမနေပါနဲ့ဒါကတော့ကျွန်တော်ရဲ့လူငယ်တွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ကဘာကျော်ပုဂ္ဂိုလ်တွေရဲ့ဆိုရိုးတွေပဲဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်ငင်းငင်းချမ်းချမ်းနဲ့ဖြတ်သန်းနိုင်ပြီးတော့အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရကြဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကုညာလေးအောင်ပါ